ပြည်သက်တွေအားပေးလက်ခံတဲ့ရုံတင်တဲ့ရုပ်ရှင်စကားကြီးဖြစ်လာဖို့ဆိုတာကြိုးပမ်းမှုတွေအများကြီးလိုအပ်ပါတယ်ဒီမှာဆိုရင်တရုတ်ဆောင်နေနေလဲပဲသူတို့ရဲ့ကြာရဇာယုတ်ကနေပြီးတော့ပြင်းနဲ့ပြည်သက်တွေကိုတရုတ်ဆောင်ပြရမှာဖြစ်တယ်လို့ဇာညွန်းမိုင်းဆိုင်ရာရောရိုက်ခွင်းမိုင်းဆိုင်ရာရောအားထုတ်မှုတွေအများကြီးရှိပါတယ်ဒီတစ်ခါမှဆိုရင်လည်းဒရိုက်တာကျော်စောလေးအတွေ့ပုံရိပ်ကနေပြီးတော့စားတယ်လို့အမည်ပေးထားတဲ့ရုပ်ရှင်စကားကြီးရိုက်ကူးနေမှုတွေကိုပြည်သက်တွေအတွက်တင်ဆက်ပေးချင်တာပါဒီမှာဆိုရင်တရုတ်ဆောင်နေအနေနဲ့ example ထွန်းထွန်းရဲ့အေးမြတ်သူရဲ့တော့အဓိကပါဝင်ထားပါတယ်ဒါကြောင့်ရုပ်ရှင်ရဲ့သဘောတရားနဲ့သူတို့ရဲ့လှုပ်ရှားမှုတွေကိုရိုက်ကွင်းပေါ်အရာအားပေးလိုက်ရအောင်နော်လူမနာကျော်ပရိသတ်များခင်ဗျာအခုဆိုရင်တော့ပရိသတ်တွေမြင်တွေ့ရမှာတော့ဒါဒရိုက်တာကျော်စောလေးစီစဉ်မှနေရိုက်ကူးနေတဲ့စားရဆိုရုပ်ရှင်ဇာတ်ကားကြီးရဲ့ဒါပါဝင်နေတဲ့အခြားသောဆက်ဝင်ခန်းတွေကိုဆက်လက်ရိုက်ကူးနေတာကိုပရိသတ်တွေမြင်တွေ့ရမှာပဲဖြစ်ပါတယ်ခင်ဗျာဒီနေ့ဆက်ဝင်ခန်းတွေမှာဆိုလို့ရှိရင်ပါဝင်ကြတဲ့သရုပ်ဆောင်တွေအနေနဲ့ထွန်းထွန်းရဲ့အေးမြတ်သူရဲ့နောက်ပြီးတော့ဦးရိုင်းကိုတင်နေရနေပြီးတော့သရုပ်ဆောင်လာတာပရိသတ်တွေမြင်တွေ့ရမှာပဲဖြစ်ပါတယ်ခင်ဗျာဒီတော့ပရိသတ်တွေနေတဲ့ဒီနေ့ရဲ့ဆက်ဝင်ခန်းကိုကျွန်တော်တို့ဆက်ပြီးလိုက်ပါခန်းသာကြည့်ရှုဖို့ဖိတ်ခေါ်လိုက်ချင်ပါတယ်ခင်ဗျာအဓိကကတော့ဒရိုက်တာဦးမိုးပေါ့ကျော်စောင်းလေးအတွေ့ပုံဆိုဦးမိုးကနေပြီးတော့ဒီစင်းလေးပေါ့နော်ဒီလိုကာတာလေးရှိတယ်ဒါလေးရှိတယ်ဆိုပြီးတော့သူကကန်းလန်းနေအဲ့ဒါကိုပဲကိုကဝမ်းမြောက်ဝမ်းသာစားနေပဲလက်ခံဖြစ်တာပါဟုတ်လက်ရှိအသက်ထက်ငယ်ချင်အောင်ဆောင်နာရတာပေါ့နော်အားဆိုဦးလင်မိုးရဲ့တမီးပေါ့နော်ဆိုတော့ဦးလင်မိုးတမီးဆိုတော့ကိုအသက်ကဆိုတော့လေရုံးတွေကတော့ငယ်လေးနော်ဆိုတော့အော်နည်းနည်းတော့လေးနည်းနည်းဆန်နေအဖေကစီကန်ရှိရဲ့အဲ့အကြောင်းကကောင်းလေးနဲ့ EC ကလေးလူငယ်တဘာကကြိုက်တယ်ပေါ့ပြီးတော့အဖေမသိအောင်ကိုယ်ကလိုက်ပြီးသွားတာပေါ့အဲ့လိုမျိုးလေးအဲ့ဒါမှမကိုယ့်ရဲ့ဟာတာလေးထပ်ပါမှာပေါ့ဟာဘာပြောပိတ်တဲ့နဲ့မစိမ့်တော့တဲ့ဇာတ်ကားတစ်ခုပေါ့အဲ့လိုမျိုးလေးဆိုကိုတင့်ဆိုရင်ဒါမစိမ့်တော့ဘူးလေနော်ဆိုတော့အဲ့လိုလေးမှာကိုပေါ့တယ်ပေါ့နော်တကန်တာလေးကန်တာလေးတစ်ခုကနေတော့ကိုပါဝင်ရတဲ့အတွက်ရအောင်ဝန်တာလေးပြီးတော့ဒီဇာတ်ကားလေးပေါ့နော်ရှေ့ကကားလိုပဲပိတ်တဲ့ကြိုက်တွေ့ဦးမယ်လို့ဘယ်သူယုံကြည်ပါလဲရှင့်ဟုတ်ကဲ့ရှင့်ဟုတ်ဒီလိုကားပဲပေါ့နော်ရှေ့ပိုင်းမှာကုတင်းတို့ရက်ကွက်ပေါ့နော်စူပါရက်ကွက်လေးထွက်သွားတယ်အဲ့ဒါလေးလည်းကြည်ရတယ်ကျင်းတ်တယ်ပေါ့နော်အခုဒီတစ်ခါလဲပါဝင်ခွင့်ရတယ်အဲပြီးတော့ဒီပါဝင်သေးဆောင်ဝင်ရတယ်အဲပရိသတ်လည်းထပ်ပြီးတော့အပန်းပြင်မဲ့ဇာတ်ကားလေးတခုလိုလည်းယုံကြည်ရတော့ဝမ်းသာပါတယ်ဗျာဒါကမူးကျွန်တော်ချက်ပေးတာထွန်းထွန်းဆိုရဲဇာတ်ကောင်ပါဇာတ်ကောင်ဆိုတာအဲရက်ကွက်ထဲရပေါ့နော်ထွန်းထွန်းဆိုရဲနာမည်နဲ့ဇာတ်ကောင်ပါအဲ့မှာဥဝေတာရဲ့တမီးဝမ်မွန်ဝေတာကိုကိုပြည့်ရဲ့ကာရက်တာနေရာတေဆောင်မှာဖြစ်ပါတယ်ဟုတ်ပါတယ်ရီရီလက်喂喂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 喂
ဆက်လက်ပြီးတော့အနည်းပညာရှင်တွေရဲ့လှူရှားမှုတွေကိုလေ့လာလိုက်ရအောင်เนาะအခုတစ်ခါပြည်သက်တွေကိုတိဆက်ပေးမယ့်အကြောင်းအရာကတော့သူတို့ဘာလုပ်နေလဲဆိုတဲ့ကဏ္ဍဖြစ်ပါတယ်ဒီမှာဆိုရင်အနည်းပညာရှင်တွေရဲ့လက်တလောသူတို့ရဲ့လှူရှားမှုတွေကိုပြည်သက်တွေနဲ့အရင်းအနှီးဆုံးပြပြပေးမယ့်အကြောင်းအရာပါဒါဆိုရင်အခုပဲလေ့လာလိုက်ရအောင်เนาะပြည်သက်တွေချစ်တဲ့အနည်းပညာရှင်တွေသူတို့ဘာလုပ်နေလဲဟိုပုံမှန်ပါပဲပုံမှန်လေးပါပဲဟိုကားကြီးလေရှိတယ်ဗီဒီယိုလေးတွေလည်းရိုက်မယ်ဒါတော့ပါပဲဟာအနုပညာလှူရှားမှုကဦးကျွန်တော်ဒီနေရာပြည်သက်တဲ့အများနဲ့တွေ့အောင်ကျွန်တော်ဒီကိုဖို့ချစ်ပေါ့ကိုဖို့ချစ်ဖွဲ့စည်းထားဒီဖုတ်ဘောခရစ်စီဆိုတဲ့အတင်းမှာကျွန်တော်ဒီအနုပညာရှင်တွေဆူဘောလုံးသားကန်နေပရိုက်ဟီတာလေးပေါ့အလူလေးလှုပ်တယ်အဲပြီးသူဇက်ပွဲမှာညကြသချင်းဆိုတာပြည်သက်တဲ့ထိတွေ့အဲအလေးတော့တစ်လောက်နှစ်ပွဲသုံးပွဲလှုပ်ဖြစ်တယ်ခင်ဗျအဲကျွန်တော်ကတော့ကားရည်တွေပဲဟိုဒီကားပြီးရင်တော့ကျွန်တော်ဤချောပုံနဲ့စတာဝတ်ထုတ်လို့ရိုက်ပြရမယ်ဟုတ်